मिल ပါခင်ဗျာ PK block ကကျူတူပါကျွန်တော်အကြော်ဆောင်ရဖြစ်ပါတယ်ကျွန်တော်အခုဒီဗီဒီယိုမှာဆိုလို့ရှင်တော့ဒီကွန်ပျူတာ basic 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 လို့ပြောရမလားအခုမှစပြီးတော့ကွန်ပျူတာ၃မျက်နှာတွေ့ပြီးပေါ့နော်ကွန်ပျူတာဝဲလာတဲ့တွေ့ပဲဖြစ်ဖြစ်အလက်ထဲမှာရှိပြီးသားတွေ့ပဲဖြစ်ဖြစ်အဒီအချက်ဒီအချက်လေးပဲပေါ့နော်လှူထားတဲ့နေထင်တဲ့အချက်လေးတွေ ਨੇ အခုမှကွန်ပျူတာတွေပါပြီးဝဲလာပြီးတော့ ဒီမသုံးတတ်သေးတဲ့လူတွေကွန်ပျူတာ basic တောင်တတ်မှတ်ထားသေးတဲ့လူတွေအတော့အထောက်ကူပြည့်စုံမဲ့အချက်တချို့ကိုကျွန်တော်ထုံထုတ်တင်ပြပေး demonstration ဖြစ်ပါတယ်။အဒီဗီဒီယိုကလည်းနည်းနည်းလေးရှည်မှာဖြစ်တဲ့အတွက်ကျွန်တော်အခုဒီမှာဒီ mini ဒီ mini လေးကလေးကိုကြော်ပါလို့ကျွန်တော်ပြောပြပေးသွားမှာပထမဦးဆုံးကျွန်တော်ပြောပြပြီးမှာကတော့ဒီ hard disk တော့မဟုတ် SSD ပေါ့နော်။အဲ့ဒါတွေကတော့ဝယ်တွေကပါလာတဲ့ကွန်ပျူတာတွေမှာဆိုလို့ရှိရင်ဒီဒီတနေရာတနေရာပဲပါတယ်။အဲ့ဒါတွေက အဲ့ဒီအကြောင်းအမျိုးမျိုးကြားပြည့်စည်သွားနိုင်တာဖြစ်တဲ့အတွက်လုံးလုံးချောင်းချောင်းဘယ်လို၃00မလဲဘယ်လို300မလဲဆိုတာလေးတွေကိုကျွန်တော်ပြောပြပေးမယ်အခုဒီမိနစ်မှာဆက်ပြီးတော့ပြောပြပေးပါမယ်အဲ့နောက်တစ်ခါကတော့ဒီ internet and email ပေါ့เนาะ internet and email သုံးတဲ့အခါမှာအဲကျွန်တော်တို့ကဖုန်းဏီမှာလိုမျိုး application ဏီလည်းမသုံးရတော့ဘူး browser တွေကဝင်သုံးရတဲ့အခါမှာဘယ်လိုမျိုးလေးသုံးရဲ browser လေးດີနေအဆင်ပြေနိုင်လေးဆိုတာလေးတွေကိုကျွန်တော်ပြောပြပေးမယ်နောက်တစ်ခါကမြန်မာ font installation မြန်မာ font installation ဏီ bari ကမြန်မာ font ရှိပြီးသားဆိုတော့အကြောင်းမဟုတ်ဘူးမဖောင့်မရှိသေးဘူးကိုယ်ကလည်းမထည့်တတ်သေးဘူး ဆိုရတဲ့သူအတွက်ကတော့အခုဒီမှမြင်နေရတဲ့မင်းလေးကိုကြည့်တိုင်းတော့ရပါတယ်အဲနောက်တစ်ခုကျွန်တော်ပြောချင်တာကကျွန်တော်ကို content လုပ်ပေးစီနေတာပဲဖြစ်ဖြစ်တခြားသိချင်တာရှိရင်မဖြစ်ဖြစ်ဒီ video နဲ့ပတ်သက်ပြီးတော့မရှင်းတာပဲဖြစ်ဖြစ်ရှိခဲ့သည်ရှိတော့အောက်က comment မှာအားမနာတဲ့ဝင်ပြောပြောတော့လို့ရပါတယ်အဲတကယ်လို့ဒီ content လုပ်ပေးစီနေတဲ့ဟာတွေပါရှိရင်တော့ကျွန်တော်ဒီ comment လေးကိုတစ်ခုချင်းစီအသေးသေးไลဖတ်ပြီးတော့ကျွန်တော်နောက် video လေးမှာထပ်ပြီးတော့တင်ဆက်ပြေတော့ပါမယ် ဆိုတော့ကျွန်တော်ဒီအရင်ကကွန်ပျူတာတွေမှာတော့ HDD ပါလေးမဲ့အခုနောက်ပိုင်းကွန်ပျူတာတွေမှာ SSD ပါတယ်။တချို့ကတော့ဒီ partition ပိုင်းမိတာဖြစ်တယ်။ partition ဆိုတာကအပိုင်းကိုပြောတာပါ။အပိုင်းခွဲပြီးသားလေးတွေဖြစ်တယ်။အဲ့တော့ကျွန်တော်တို့သိမ်းထားတဲ့ file တွေအခုဒီလိုမြင်နေရတဲ့ file တွေဆိုလို့ရှိရင်ဒီ partition ပိုင်းမိတာတွေဖြစ်ကောင်းဖြစ်လိမ့်မယ်။အဲမပိုင်းရသေးရလည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့ပိုင်းထားတာတွေမပိုင်းထားတာတွေကိုကျွန်တော်ကြည့်ပြီးတော့ကိုလိုအပ်သလောက်ဘယ်လိုမျိုးလေးခွဲမလဲဆိုတာကိုကျွန်တော်အခုတင်ဆက်ပေးမယ်။ဘာလို့ partition ပိုင်းတင်လဲဆိုတာကိုကျွန်တော်အခဏလေးရှင်းပြပေးမယ်။ဘာလို့ partition ပိုင်းတင်လဲဆိုတော့တကယ်လို့ကျွန်တော်တို့ကဒီ drive တစ်ခုတည်းတွေမှာပဲထားတယ်ပေါ့เนาะကျွန်တော်အခုဒီမှာမြင်နေရတာဒီ C drive တစ်ခုတည်းမှာပဲကျွန်တော်တို့ကဒီ data တွေသိမ်းမယ်ဘာညတာတာကာတွေအကုန်လုံးသိမ်းမယ်ဆိုရင်တော့ဘယ်လိုဖြစ်သွားမလဲဆိုတော့ဒီတကယ်လို့ကျွန်တော်တို့ကမနိုင်မီလို့ Windows ပြန်တင်ရတဲ့အခါတော့လကောင်း virus driver ကြီး kait ပြီးတော့ Windows ပြန်တင်ရတဲ့တော့လကောင်း error ဖြစ်ပြီးတော့ Windows ပြန်တင်ရတဲ့တော့အခါတော့လကောင်းပေါ့เนาะအဲ့လိုမျိုးအခါတွေမှာကျွန်တော်တို့ရဲ့ data တွေကလုံးဝကျွန်တော် download ဆွဲထားတဲ့ file တွေဘာတွေက ပြေဆုံးပျက်စီးသွားနိုင်ပါတယ်အချောင်းအမျိုးမျိုးကြကျွန်တော်တို့ဝင်းဒိုးပြန်တင်ရတဲ့အနေအထားမှာကျွန်တော်တို့ရဲ့ဒီ file ကြီးပြန်မသွေးလေးအောင်ကျွန်တော် partition ခွဲထားတင်ပါတယ်အပိုင်းပိုင်းထားတင်ပါတယ်အခုဒီမှာမြင်နေရတာဆိုလို့ရှင်တော့ဒီ data ကကျွန်တော်256 GB တော့256 GB ဆိုမှတူကဟိုဟိုဒီပိုင်းပြီးတော့တုံးထားတာသေးတာဖြစ်တဲ့အတွက်134 GB ပဲရှိရ134 GB ပဲရှိရဟာကူမှာ160 GB free ရှိတယ်အဲ့တော့ဒီတဲ့ထဲမှာကျွန်တော်တို့သိနေနေအများတန်းသိနေနေဆိုရင်တော့ဒါကသိမလုံချုံ အဲ့အဲ့လိုမျိုး윈도우ပြန်တင်ရတဲ့အခါလေးရှိလာတဲ့အခါမှာဒီဟာကလုံးဝပြတ်သွားမှာဖြစ်ပါတယ်။အဲ့လိုမျိုးအနေထားရှိတဲ့အတွက်ကျွန်တော်ဒါလေးကိုအပိုင်းပိုင်းခြားရအောင်။အပိုင်းပိုင်းခြားရအောင်ဆိုတော့ဒီ main computer လေးကိုမခေါ်တတ်ဘူးဆိုရင်ကျွန်တော်ဒီဒီ file explorer ကနေခေါ်လို့ရရတယ်။အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ဒီ keyboard မှာ window key လေးကိုဒီ window ပုံမှန်ပုံစံ key လေးပေါ့နော် window key လေးကိုဖြီးပြီးတော့ e လေးကိုနှိပ်လိုက်မယ်ဆိုရင်ဒါလေးတက်လာပါလိမ့်မယ်။ အဲတက်လာတဲ့အခါမှာကျွန်တော်တို့ this pc ကိုသွ óa ရမယ် this <laughs> pc ကိုသ óa လိုက်ရင်ဒီလိုမျိုးလေးတွေ့ပါလိမ့်မယ်အဲဒါကတော့ကျွန်တော်ဒီကျွန်တော်ရှိမှရှိရဥစ္စာပေါ့နော်ကျွန်တော်ရှိမှရှိတဲ့ဟာတော့ဒါကတော့လူတိုင်းရှိမှရှိကြမှာလေရှိမယ်တချို့က၃လေးခုဖြစ်နေတာလေးလည်းရှိရင်ရှိမယ်ကျွန်တော်တို့ကျွန်တော်တို့တော့အဲအဓိကတော်တော်များများအလုံးနဲ့တူတဲ့ဥစ္စာကဒီ C ဆိုတဲ့ဟာလေးပါ C ဆိုတဲ့ဟာလေးကအဓိကရှိပါလိမ့်မယ်အဲတော့ C လေးကိုကျွန်တော်တို့ကများနေတယ်ဆိုလို့ရှိရင်បိုင်းပေးရပါမယ်အဲတော့ဘယ်လိုမျိုးបိုင်းမလဲ ဖိုင်ဖို့အတွက်ကျွန်တော်ကြည့်ရအောင်အဲ့တော့ဒီမှာက this pc ဆိုပါလိမ့်ရှိပါတယ်အဲ့ဒါလေးကိုဒီကျွန်တော်တို့တွန်းနေတဲ့ mouse ကဒီ right click လေးဝင်လိုက်ပါတကယ်လို့ mouse မရှိဘူးဆိုရင်လည်းပဲဒီ right click ဆိုရဲဒီဒီ trapback ကညာဘက်ခြမ်းလေးအောက်နားလေးကိုပြီးလိုက်ရင်ရတယ်အဲ့လိုမျိုးမဖိချင်ဘူးဆိုရင်တော့ဒီ trapback လေးကိုလက်နဲ့ချောင်းလေးနဲ့ဖတ်စုပ်ပုတ်လိုက်မယ်ဆိုရင်တော့အခုဒီမှာမြင်နေရတဲ့ဟာမျိုးလေးတက်လာပါလိမ့်မယ်အဲ့ဒါဆိုရင်တော့ဒီမှာတွေ့တဲ့ show more options ဆိုတာလေးရှိပါလိမ့်မယ်ဒါက အဲကျွန်တော်တို့က Windows 11မှာပေါ့နော်။ဘယ်တကယ်လို့ Windows 10တင်ထားတဲ့တွေကဒီ This PC ကို right click ခောက်ရုံနဲ့ဒီ show more option နှိပ်စီရမလို့ပဲဒီနေရာလေးကိုတန်းရောက်သွားပါလိမ့်မယ်။ဒီနေရာလေးကိုတန်းရောက်သွားတဲ့တွေကတော့သိပြီးတော့စိတ်ပူစီရမလို့အဲဆိုတော့ဒီနေရာကိုရောက်ပြီဆိုရင် manage ကိုနှိပ်ပါမယ်။အဲ့တော့ Windows 11ပဲဖြစ်ဖြစ် Windows 10ပဲဖြစ်ဖြစ်တင်ထားတဲ့တွေဒီနေရာကိုရောက်နေပြီဆိုရင် manage ခလေးကိုကျွန်တော်နှိပ်ပေးရပါမယ်။ဒီထက်ထဲမှာတော့ကျွန်တော်ကဒီအဝါရောင်ကာစာလေးကသိအလုံးမလို့တဲ့အတွက်နည်းနည်းလေးတော့တိခန့်ကြည့်ပါ။အဲဒါဆိုလို့ရှိရင်ကျွန်တော်ဒီ disk management ဆိုတဲ့အထက်သေးကိုတွေးရအောင်ပေါ့နော်။ this management ဆိုတဲ့အထဲတွေကိုကျွန်တော်ဝင်ရအောင်ဝင်လိုက်တော့အခုဒီလိုမျိုးလေးဒီပေါ်ပါတယ်ဒီမြားလေးပဲလိုက်ကြည့်ပြပါနော်အဲအခုဒီ HP 2တွေပါတယ်ရအောင်မကြည့်လဲရတယ်ကျွန်တော်ဒီမှာက C ကျွန်တော်၄၃၄ GB ရှိပါတယ်အဲ၄၃၄ GB ရှိတာကိုကျွန်တော်ဘလို့ပိုင်းမလဲဆိုတော့ဒါကိုထုံးစံအတိုင်းစစဆိုရပြော်တယ်ဒီ right click ကတော့ to whole trap လေးကိုဒီလက်နဲ့ချောင်းလေးနဲ့ပုတ်လိုက်ရင်အခုဒီလိုမျိုးလေးပေါ်လာမယ်ပေါ်လာတဲ့အခါမှာကျွန်တော်ဒီနားလေးမှာ shan ဘလုံးဆိုတာရှိပါတယ်အဲ့ဒါကိုနှိပ်ပေးရပါမယ် အဲ့ဒါကိုနေပြီးပြီးတော့ခဏစောင့်ပြပါအခုက934 GB ရှိတော့ဒီ MB အနေနဲ့သူကပြလို့ရှင်3300ကျော်ကျော်ရှိတယ်ကျွန်တော်တို့ကသိမှာကဒီဒုတိယဥစ္စာဆိုလို့ရှင်ဒီရရှိနိုင်နေတာပေါ့နော်3900ကျော်ကျော်အခု free space ရှိတယ်ဆိုတော့190 GB ရှိတယ်190 GB လုံလုံခြုံညကျွန်တော်မပိုင်းခြင်းဟုမပိုင်းခြင်းဟုဒီပိုင်းပြီးတော့လို့ရှင်ကြံပါကဒီ lease 8 kilo တော့ကြံမယ်လို့ပြောတယ်ဒါပေမဲ့190 gig ကျွန်တော်မလို့ခြင်း हूं ရှိတာမှ156ကပဲရှိတော့190 gig ကို data တိမ့်ဖို့အတွက်ကျွန်တော်မပိုင်းခြင်း हूं အဲ့တော့အနည်းဆုံး10 kilo လောက်လိုခြင်း ਨੇ ဗျာ10 kilo လောက်ဆိုလိုခြင်း ਨੇ ဆိုတော့ကျွန်တော် mega byte အနေနဲ့300လောက်ရိုက်လိုက်မယ်ခု00000 300လောက်ရိုက်လိုက်လို့ခြင်းအောက်မှာကဒီမှာဂျံနေဟာလေးပြရတာတယ်139 gig ဂျံပါလိမ့်မယ် အဲ့တော့အဆင်ပြေတယ်အဲ့လိုဆိုရင်ကျွန်တော် 100GB လောက်ကိုကျွန်တော် data တွေသိမ်းမှုအတော့ကျွန်တော်ထားခြင်းတယ်အဲ့ဒါပြီးသွားပြီဆိုရင်တော့ဒီမှာ shing ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်ပေးလိုက်ပါအဲ့ဒါဆိုရင်တော့ဒီမှာ 96GB ရပါပြီဒီဘက်မှာကကျွန်တော်စဘိုင်းမှာက 136GB ချန်ခဲ့ပါတယ်အဲ့တော့ 66GB ကဒီ 96GB ပေါ့နော် 96GB ကသုံးလို့ရပြီလားဆိုတာကိုကျွန်တော်ဒီမှာကြည့်ပါမယ်ဒီ this <laughs> pc ကတကယ်လို့မပေါ်ဘူးဆိုရင် Windows နဲ့ E lee နဲ့ကိုနှိပ်လိုက်ပါ Windows နဲ့ E lee ကိုနှိပ်လိုက်မယ်ဆိုလို့ချင်း Windows တစ်ခုတည်းနှိပ်ရင်တော့ဒီလိုပေါ်မယ်ပေါ့နော် window နဲ့ e lee နဲ့တွဲနေလိုက်လို့ရှင်တော့အခုဒီလိုမျိုး file explorer ပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီ this pc ထဲမှာကမပေါ်သေးပါဘူးအဲ့တော့ပြန်ဖြတ်လိုက်ပါမယ်မပေါ်သေးဘူးဆိုတော့ကျွန်တော်ဒီဟာကဒီမှာဒီ active မဖြစ်သေးဘူးเนาะတက်ရောက်မှုမဖြစ်သေးဘူးမပေါ်သေးဘူးဆိုတော့အဲ့အတွက်သူ့ကိုအတက်သွင်းပြေးရပါမယ်အတက်သွင်းပြေးမှာကထုံးစံအတိုင်းပဲ right click လीခေါက်မယ် new simple folder ဆိုတဲ့ဒီအပေါ်ဆုံးကဟာလေးကိုနှိပ်ပါမယ်နှိပ်ပြီးတော့အရင်တော့ကျွန်တော် next ကိုသွားပါမယ် next ပြီးသွဲလို့ရရှင်ဒါတွေကဘာမှပြင်စရာမလိုပါဘူးဒီအတိုင်းဒီ next ပဲထားနေပါမယ် next ဆက်သွဲပါမယ်ဒီမှာတော့ကျွန်တော်ရွေးရပါပြီတကယ်လို့ဒီဟာက e လို့ပေါ်ရင်လည်းပေါ်နေမယ်ဘာလို့ e လို့ပေါ်နေတာလဲဆိုတော့ तू ကဒီ a နဲ့ b ကိုဖယ်ပြီးတော့ကျွန်တော်ဒီဟာ c ရနေစပါလေ localized c ကနေစတယ်ပြီးတော့ဒီမှာ तू က तू ကဒီ original ဘိုင်းထားတဲ့ဟာလေးကို d လို့ပေးထားရဲတော့ကျွန်တော်နောက်တစ်ခါက e ဆိုပြီးတော့ဖြစ်ပါလိမ့်မယ်အဲ့တော့ဒီအပေါ်လေးကိုနှိပ်ပြန်သွဲလို့ရပါတယ်အဲအဲ့ဒါက e လို့လဲပေးလို့ရလို့ဒီအောက်ဒီမြားလေးကိုနှိပ်မယ်ဆိုရင် มันอมยาอีกบ่ล่ะบาดนี้จเนาะดิลงอ่ะดิไม่ไปได้ได้หาให้สุไปโลยาบาดไอ้แน่พี่อ่ะเรามาไปได้ก่อนเนาะมาอะเราจเนาะดิ M โนบ่าวเลยไปโลยาไปเนาะ M ไปไล่แมะอ่าไจ้ดาไปโลยายเนาะบ่ามาไม่ผิดอูไจ้ดาไปโลยาได้อะล่ะไปเนาะ Next กูยุยไปหามาဖြစ်บาด Next กูตั้มแมะดิหาดิอกลงยุยเซียนบ่เลยอูดิมา New บอลลงลูกบอล่ะแมะอสาเราก็ Data ดิใต้มา Data ดิใต้มาอะสอ New บอลลงสอาเหล่กูทาเลยยาได้มาทาเลยยาได้มาทาอู้จิงมู้สอยินเนาะเราก็ดิ New บอลลงสอาเหล่กู Next ဒီ best pay လीပေါ့เนาะဒီနောက်ကိုဖျက်တဲ့ဟာလေးနဲ့ကျွန်တော် data တိမ့်มาဖြစ်တဲ့အတွက် data ဆိုပြီးတော့ကျွန်တော် data ဆိုပြီးတော့ရိုက်လိုက်ပါမယ် data တိမ့်มาဖြစ်တဲ့အတွက်အဲ့လိုလေးရိုက်လိုက်မယ်ပြီးလို့ရှင်တော့ next ကိုဆက်သွာပါမယ် next ကိုဆက်သွာပြီးတော့ဒီမှာ finish ဆိုတာလေးရှိပါတယ် icon လေးမှာ finish ကိုနှိပ်လိုက်ပြီးဆိုရင်တော့ဒီမှာ data m ကကျွန်တော်တို့ရှေ့ကိုရောက်ရှိလာပြီဖြစ်ပါတယ်ဒီ window explorer ဖွင့်ထားရင်ပဲဖြစ်ဖြစ်ဖွင့်မထားလို့ရှင်ရင်တော့ window key လေးကိုပြီး e လေးကိုပြီးလိုက်မယ်ဆိုရင်တော့အခု ဒီမှာ this pc လေးကိုဝင်ကြည့်လိုက်မယ်ဆိုရင် data m ကဒီတရာကက်နေပါဘောနော် 69k ရောက်ရှိနေတာကိုတွေ့ရှိရပြီဖြစ်ပါတယ်အဲ့တော့အဲ့ဒီတရာကက်ထဲမှာကျွန်တော်တို့ကသိမ်းပါမယ်ဘလို့သိမ်းမလဲဆိုရင်ဒီနဲလေးကိုဝင်มา double click နှိပ်ပြီးတော့ဝင်လို့ရတယ်ဝင်ပြီးတော့ဒီမှာ right click ကပြန်မှာ new ဆိုတာလေးရှိတယ်အဲ့ဒါလေးကိုမှာကျွန်တော် folder လေးနဲ့သိမ်းခြင်းလဲရ Folder နဲ့မသိမ်းခြင်းဘူးဆိုရင်လဲပဲဒီတိုင်းပဲသိမ်းလိုက်လို့ဒီအပေါ်မှာပဲသိမ်းလို့ရတယ် folder လေးနဲ့မသိမ်းမယ်ဆိုရင်တော့ new လေးကိုနှိပ် youleo နှိပ်เสียရမလို့เนาะဒီမှာဒီပေါ်လေးတင်လိုက်တာနဲ့ဒီ folder လေးတို့ဗာလေးကြီးဗာညာလေးကြီးပေါ်လာတယ်အဲ့တော့ folder လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ name ဗာညာဗာညာပြင်မယ်ပေါ့ဗျာအဲ့လိုပြီးပြီးတော့ enter နှိပ်လိုက်မယ်ဆိုရင်တော့ဒါက folder တစ်ခုရပြီအပြင်မှာထားခြင်းလည်းရတယ်ဒီ folder လေးကို double click နှိပ်ပြီးတော့ဒီအထဲတဲကိုကျွန်တော်ထည့်ပြီးတော့သိမ်းမယ်ဆိုရင်လည်းပဲရပါတယ် okay အဲ့တော့ဒါ bat 1 bat 1အကုန်လုံးပြန်ထွက်လိုက်မယ်ဆိုရင်ဒီအထဲကိုရောက်ပါပြီဒါကလုံးဝ free ဖြစ်နေတယ် ဒါတရားကလည်းကိုကျွန်တော် data တင်လို့ရပါပြီတကယ်လို့တင်က window တွေပဲပြန်တင်ခဲ့ရတဲ့အခါမှာဆိုလို့ရှိရင်ဒီဘက်က data 336 kit ထဲကပဲပြတ်တော့မှဖြစ်ပြီးတော့ဒီဘက်မှာကြည့်တယ်ကျွန်တော်ဒီထဲမှာတင်ထားတဲ့ data တွေကတော့လုံးဝဒီနည်းနည်းစိတ်ချရမှာဖြစ်ပါတယ်အဲ့လိုမျိုးစိတ်ချရမှာဖြစ်ပါတယ်အဲဒါကတော့ data တွေကျွန်တော်တင်တဲ့အခါမှာလုံးလုံးကျွန်တော်ဖြစ်အောင်တင်တာ အဲ့တော့ဒီဟာကြီးကိုမလို့တချို့ကဒါမျိုးကြီးခွဲပြီးဒါကြီးရှိနေတယ်မလို့တော့ဘူးဒီချက် data ကြီးလည်းအေးမကြည့်တော့ဘူးအဲ့လိုမျိုးကြီးလည်းမခွဲကြင်ဘူးစီတဲကိုပဲကျွန်တော်တို့ပေါင်းချင်တယ်ဒီစီတဲကိုပြန်ပြီးတော့ပေါင်းချင်တဲ့သူတွေအတော့ကလည်းလွယ်ပါတယ်အဲအဲ့ဒါကဒီစော့စော့ဟာတွေဖွင့်ပြန်ပိတ်လိုက်တော့မယ်နော်ကျွန်တော်ဒါပြန်ပိတ်လိုက်မယ်ဒါလည်းပြန်ပိတ်လိုက်မယ်အဲ့လိုမျိုးပေါင်းချင်တဲ့သူတွေအတော့ကလည်းပဲဒီ main computer လေးကိုပဲတွားပါဒီ Windows နဲ့ E lee နဲ့တွဲနေလိုက်မယ်ဆိုရင်ဒီလိုမျိုးလေးပေါ်လာမယ်ထုံးစံတိုင်းမှာစော့စော့အတိုင်းမှာ this <laughs> pc လေးကိုတွား right click လိုက်ဒါကလည်း Windows <laughs> တန်းမှာဆိုရင်ဒါကမပေါ်ဘူး ဒီရှိုးမိုးအော်ပရှင်ကိုသွားရမှာ Windows 11မှာဆိုရင်တော့အဲဒီလိုမျိုးလေးပေါ်နေမယ် Windows 11မှာဒါထပ်နှိပ်လိုက်ရင်ပေါ်နေမယ် Windows 10မှာဆိုရင်ဒါလေးတန်းပေါ်လာလိမ့်မယ်အဲ့တော့ဒီမှာ manage ဆိုတာလေးရှိတယ်စောစောကအတိုင်းပဲတပုံစံလေးပဲပြန်သွားရမှာအဲဒီထဲကိုရောက်ရင်ဒီမှာ disk management ဆိုတာလေးရှိပါတယ်အဲ့ဒီ disk management ဆိုတာလေးကိုနှိပ်ပြီးလိုက်နှိပ်ပြီးလိုက်ပြီးရင်တော့ဒီမှာ data m ဆိုတော့ကျွန်တော်တို့စောစောကကျွန်တော်တို့ခွဲခဲ့တဲ့ဟာဒါမှမဟုတ်သင်္ကားဖျက်ရှင်တဲ့ဟာ အဲ့ဒီဒီကိုဖြတ်ချင်တယ်ဆိုရင်ဒီပေါ့နော်အဲ့လိုမျိုးသင်ကဖြတ်ချင်တဲ့ဟာဒီမှာဒီလိုလေးရွေးပေးလိုက်ပါရွေးပေးလိုက်ရင်အဲ့လိုမျိုးလေးမဲမဲလေးနဲ့ဆ ెలెక్ ဖြစ်သွားလိမ့်မယ်နော်တစ်ချက်နှိပ်လိုက်ရင်ဒီလိုဖြစ်သွားတယ်အဲ့အခုကို right click နှိပ်ရမယ်ပေါ့နော် right click ညာဘက်က click click ကိုနှိပ်မယ်ဆိုရင်အခုဒီလိုမျိုးလေးပေါ်လာတယ်ပေါ်လာတဲ့ဟာကိုကျွန်တော်တို့ကဒီ delete လုပ်ပြရမှာဖြစ်ပါတယ်ဖြတ်ပြရမှာတကယ်လို့သင်ကအဲ့ထဲက data တွေသိမ်းထားတာရှိတယ်ဆိုရင်တော့အဲ့ delete လုပ်တဲ့အခါမှာတခြားသောနေရီတွေကိုရွှေ့ရပါပဲဖြစ်ဖြစ်ဒီ USB stick လေးနဲ့ကူးထရတာပဲဖြစ်ဖြစ်လုထရရပါမယ်အဲ့လိုမလုပ်ရင်တော့ data တွေရေးလုံးဝပြတ်သွားမှာဖြစ်ပါရတဲ့အဲ့တော့ကျွန်တော်ဒါကို USB stick နဲ့ကူးပြီးပြီးဘာညာတရကအစင်ပြေတဲ့အေးမကြီးတဲ့ data တွေပါဆိုရင်တော့ကျွန်တော် delete volume လုရမှာဖြစ်ပါပါတယ်အဲ့တော့ delete လုပ်မှလားတဲ့ data တွေကိုသိမ်းမသိမ်းထားပါတဲ့ backup လုပ်ပါတဲ့အဲ့ဒါကလေးက backup မလုပ်ရသေးဘူးဆိုရင် no ကိုနေရမှာဖြစ်ပြီးတော့အဲ့လုတ်ပြီးသွားပြီးအစင်ပြေတဲ့ပြက်ပြက်စီစီဘာမှမဖြစ်ဘူးငါကစီစီတဲကိုတိုးချင်ပါတယ်ဆိုရင်တော့ရက်ကလေးကိုနှိပ်ပေးလိုက်ရင်ဒီဟာက စိုးစိုးအပြ ོས་ လိုမျိုးအတန်းမဲ့တွန်းရတဲ့နေရာတစ်ခုအဖြစ်ဒီအနေအထားပြောင်းသွားပါပြီ။အော်ဒီ file ထဲမှာပြင်ကြည့်မယ်ဆိုလို့ရှိရင်လည်းဒီမှာဘာမှမရှိတော့ပါဘူး။အဲ့တော့စိုးစိုးအတန်းဒီတဲ့တွေကိုပြန်သွားပြန်သွားပြီလို့ရှိရင်တော့ C ကိုယူရပါမယ်။ C C ကိုပြန်ရွေးပြီးတော့ right click လေးပြန်နှိပ်ပေးရပါမယ်ပြန်နှိပ်ပြီးရဲ့အခါမှာသူကအရင်နှုံးကကျွန်တော်တို့ပထမတစ်ခေါက်လောက်ခဲ့တာကဒီ shunt volume เนาะ shunt volume เนี่ยကျွန်တော်တို့ဒီထပ်ပြီးတော့ဒီလိုဝင်တဲ့ဒီ20ကီမီ20ကီတရားကီမီတရားခက်ပေါ့เนาะအဲ့ဒါမျိုးလေးလုံးအောင်မှာဖြစ်ပြီးတော့အခုကတော့ shunt volume မဟုတ်တော့ဘယ်နဲ့ဒီ extend volume ဖြစ်သွားပါပြီ extend volume ဆိုတာလေးကိုနှိပ်ပေးရပါမယ် extend volume ဆိုတာလေးကိုနှိပ် next click ကိုနှိပ်မယ် ပြီးလို့ရှိရင်ဒီမှာကျွန်တော်တို့စောစောတုန်းကလောက်ခဲ့တဲ့ဒီ 3MB ပေါ့နော် 3MB ကဒီအတိုင်းပြန်ရရတယ် 3MB ပြန်ရရတယ်ဆိုတော့အိုင်တိုင်း 3MB ပဲလိုချင်လားဘယ်လောက်လိုချင်လဲလိုချင်သလောက်ထည့်လို့ရပါတယ်3သိန်းရှင်3သိန်းပေါ့နော်ကိုကြီးမှာကအတိ 2000MB ပဲခြေသို့ 2000MB ပဲထဲအဲဒါအတိုင်းပဲထားပြီးတော့ဘာမှနေစရာမလိုဘူး next click နှိပ်လိုက်ပါပြီးလို့ရှိရင် fitness ဓာတ်ကိုနှိပ်လိုက်မယ်ဆိုရင်တော့စောစောတုန်းကအတိုင်း934ကအတိုင်း original ပြန်ဖြစ်တော့ပါပြီဒါကတော့ partition បိုင်းណាបိုင်းបိုင်းណាတော့もပြန် ਠਹਿ တာ ਉਹ ကျွန်တော်ပြောပြទោរថាဖြစ်ပါတယ်အဲဆលដូច្នេះเนาะ partition បိုင်းណាပြီးသွားလို့ရှင်เนาะကျွန်တော်ဒီ internet and email က internet email ដုံးအទងပြူးនីလို့ကျွန်တော်កောင်းតែមកដាត់တော့អូបាဒီដုံးနေအခါមកបេនយ៉ាងနေဝင်ដုံးရមកលេសស្រលလီបងเนาะ application នេះတော့မဟုတ်တော့វិញကျွန်တော် browser ដែរកានနေဝင်ដုံးရប៉ម៉េ browser ដែរဝင်ដုံးដែរដូច្នេះကျွန်တော်ဒီមកဒီ loop ha លីក៏ window 11មកអមេរិកបានដែរតែក៏ chrome នេះ bari ទេងាដုံးနေចាដូច្នេះនយ៉ាងមកဝင်ပြီးတော့ Chrome က so so e so so ို download ဆွဲနိုင so ်ပါတယ် Chrome so, က so ို download ဆွဲပြီးတော့ install တင်နိုင်ပါတယ်နောက်ပိုင်းမှာတကယ်လို့တင်ပြီးໃပ Install တင်ပြီးໃပမသိဘူးဆိုရင်ကျွန်တော်ထပ်ပြီးတော့ပြောပြပေးသွားပေးမယ် Install တင်ပြီးမသိဘူးဆိုရင် comment မှာမေးသွားပြီးလို့လည်းရပါတယ်အဲဆိုတော့ဒီတစ်ထဲထဲမှာပဲကျွန်တော် Facebook တွေໃပတွေကိုတော့မမများကို download มาဖြစ်ပါတယ်အဲ့တော့ Facebook ကိုသုံးညင်တယ်ဆိုရင်တော့ application တွေໃပတောင်းထားရင်ဒီ Facebook ကိုမှာဒီ desktop version ကြီးကပို့ပြီးတော့ download ရတာအဆင်ပြေတယ် desktop version နဲ့သုံးတယ်ဆိုရင်ပို့ပြီးတော့ဒီ tablet တွေနဲ့သုံးနေတာတဲ့ဗျာ settings တွေကိုໃပတွေကိုပို့ပြီးတော့ ဒီကြေကြေဝင်မြင်ရတယ်။မြင်ရတဲ့အခါ desktop version ကသုံးပါလို့ကျွန်တော်အကြံပေးချင်တယ်ဒီ computer နဲ့သုံးမယ်ဆိုရင်ပေါ့နော်။အဲ့တော့ဝင်လိုက်ပြီးတော့ဒီမှာ Facebook လို့ရိုက်ရမှာဖြစ်ပါတယ်။ Facebook လို့ရိုက်လိုက်တဲ့မှာ app ရိုက်ရုံနဲ့ Facebook login ဆိုပြီးတော့ပေါ်တယ်။ဒီအောက်ခါလေးတစ်သိမ်းရွေးလိုက်ရတယ်။အဲ့တော့ Facebook login ဆိုတာလေးကိုရွေးလိုက်ပြီးတော့ဒီမှာ log into Facebook ဆိုတာလေးကိုရွေးပြရမှာဖြစ်ပါတယ်။အဲ့ဒါရွေးလိုက်မဲ့ကျွန်တော်သင်ခဲ့ဒီ email နဲ့ phone number ကိုထည့်ပြီးတော့ นะဒီညားมาຕົງຫຍင်ເນາະປູປີໂລກ້ອງແດ່ຕင်ກະແດ່ເລີຍດີຫນ້າກະ Microsoft Store ຜິດໄປແດ່ອັນນີ້ມາແລ້ວ Facebook ສອຍໃຫ້ຊິໄປແດ່ອັນນີ້ກະ Facebook ໂຕວ່າປີໂລຕົງແມ່ໂຊຍິນເນາະອ່າອັນອ່າກະໂຫວບໍ່ຮູ້ບອກແມ່ດີໂຟນແດ່ຕົງດໂລແບບຊິຫນິມາຜິດໄປແດ່ດີກະ Facebook Application ນີ້ໂວຢູ່ປີໂລຕົງແມ່ໂຊຍິນເນາະດີ Desktop Version ດີມາຕົງຍາດໂລມືໂໍອ່າຜິດມະຫນິຫນາຍຫູເຈົ້າດີມາໂຟນມາຕົ အဲ့တော့တချို့ကလည်း application နဲ့ download ရတာအဆင်ပြေတာရှိတယ်တချို့ကတော့ဒီ application နဲ့မဟုတ်ပဲねဒီလိုမျိုးဒီ browser ကနေဝင် download တဲ့ໂຕတွေလည်းရှိရေပေါ့เนาะဒါကတော့တယောက်အကြိုက်တမျိုးစီပဲဖြစ်တဲ့အတွက်အဲဒီမှာဝင် download ဝင်လဲရတယ်ဟိုဒီမှာ application ကြီးနဲ့ download ပြီးတော့ဝင်လဲပဲဒီမှာ GE ဒီ guestra လေးနိုင်နိုင်ပါတယ်မသိသိကျွန်တော်ထပ်ပြောပြီမယ်ဒီ outclaim and microsoft store ဆိုတာရှိပါတယ်အဲ့နေရာမှာမရှိဘူးဆိုရင် window key လေးကိုနှိပ်လိုက်ပါ window key လို့နှိပ်လိမ့်မယ်ဆိုရင်ဒီလိုမျိုးနေရာလေးမှာပေါ်လာနိုင်တယ်ပေါ်လာဘူးဆိုရင်တော့ဒီ all applications ဆိုတာလေးကိုနှိပ်လိုက်ပါ or applications เราနေပြီးတော့ဒီမှာเอ่อยวยุလုပ်ရပါတယ်โอเคท่าပါတော့ဒါတွေอ่ะเนาะท่าပါတော့ဆိုတော့ဒီมาဝင်โต้งเองแหละยายได้คืออีเมลโต้งจินเนี่ยဆိုလို့ชิน तू ว่าอีเมลคุณรอบไปอ่ะတော့อีเมลတော့ไม่ต้องเนาะตตมเนี่ยๆ Gmail ဆိုรู้ละต้องนะอันนั้นแหละอดรูบาเว้ยอีเมลဆိုรากอังกฤษโลอิเล็กทรอนิกเมลโกเปล่าดาบาอิเล็กทรอนิกเมลဆိုอีเมลโลเปล่าดาบาอะร่อตตมเนี่ยก็ Gmail ရှိတယ်ไอ้แบบ Gmail โลย้ายไล่บา Gmail GM โลย้ายไล่ฐานะเนี่ย Gmail ဆိုรากดันพี่တော့ตัดละบาเรอะร่อ ဒါလည so ် ite, း Gmail လို့ရိုက်လိုက်ရင်အဲ့လိုမျိုးလေးပေါ်လာပါလိမ့်မယ်။အဲ့လိုပေါ်လာမယ်ဆိုလို့ချင်းတော့ Google Gmail ဘာညာတရတကာအဲဒါရရထားပါဒီမှာ Google အကောင့်ပေါ့နော်။အဲ့ Google အကောင့်လေးကိုဝင်လိုက်မယ်ဆိုလို့ချင်းတော့ဒီမှာ sign in လုပ်ဖို့နေရာလေးပေါ်လာပါပြီ။အဲ့မှာအတေးရင်အကောင့်နဲ့အတေးရင် password ကိုရိုက်ပြီးတော့ထုံးမယ်ဆိုရင်ပို့ပြီးတော့ကြီးတဲ့ screen နဲ့ပြီ။ဖုန်းနဲ့ကလူမျိုးတော့မဟုတ်ဘူးနော်။ပို့ပြီးတော့နည်းနည်းကြဲကြဲပြဲပြဲတုံးလို့ရမှာဖြစ်ပါတယ်။ဒါကတော့ဒီဒီမှာ browser ထဲမှာပေါ့ window ပေါ့နော်ကွန်ပျူတာကြီးနဲ့သုံးနေပြီဆိုရင်တော့ဒီ ဒီ application ကြီးနေနဲ့သုံးနေရဆိုရင် browser နဲ့သုံးတာကပိုကောင်းတယ်တကယ်လို့ browser နဲ့သုံးနေရအောင်နှစ်ခွသုံးချင်တယ်ဆိုလို့ရှိရင်လည်းပဲကျွန်တော်ဒါဒီဟာလေးကိုဖိပြီးတော့ဆွဲထုတ်လိုက်ဆွဲထုတ်လိုက်ရတယ်မှာနှစ်ခုဖြစ်သွား Gmail app လေးတစ်ခုဒီမှာဒါလေးရက်တစ်ခုဖြစ်သွားအောင်ဒီလွတ်နေတဲ့နေရာလေးရက်ဖိပြီးတော့ဒီဘက်ကိုဆွဲလို့ရတယ်အဲလိုမျိုးနှစ်ခုသုံးလို့ရမှာဖြစ်ပါတယ်အဲ့တော့ဒီဟာကိုကျွန်တော်တို့ကတစ်ချမ်းစီခွဲကျင်နေတဲ့အခုအတိုင်းမညီဘူးမလား Windows 11မှာဆိုရင်ဒီဟာလေးကိုမနှိမ့်နဲ့เนาะဒီလိုလေး chain လိုက်ထားနေတယ်ဒီမှာဒါလိုပေါ်တယ်ဘယ်ဘက်ကိုသွားချင်းလဲရွှေ့လို့ရတယ်ဒီနေရာလေးကို chain လိုက်ထားနေပေါ်ပါရနော်ဒီနေရာလေးကို chain လိုက် ချင်းနဲ့တည်းလိုလေးပေါ်တယ်။ပေါ်တာနဲ့ဒီဘီးမှာလွတ်နေတဲ့နေရာကိုပဲဗားထားချင်းတယ်။ Facebook login ထားချင်းလာဗားထားချင်းတယ်။ထားချင်းတဲ့ဥစားကိုဒီမှာ Gmail ထားချင်းရင်ဒီ Facebook login ထားချင်းတဲ့ဆိုရင်လည်းပဲဒါလေးကိုနှိပ်လိုက်ရင် Facebook ကတချံဒီဘီးမှာဒီ set password set share ထားတဲ့ဥစားတွေကတချံပေါ်လာမှာဖြစ်ပါတယ်။အဲ့တော့ဒီဒီလိုမျိုး desktop version နဲ့သုံးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်။အဲ့ application မျိုးလေးအခု computer မှာကတော့ဒီလိုပဲလှုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒီ Attanion ဒီ application နဲ့ကအဲ့ဒါဒီ desktop class အနေနဲ့ရအောင်လို့ ဘရောစားရဲကနေဝင်ပြီးတော့တုံးစီချင်တယ်။အဲနောက်တစ်ခုကမြန်မာ font installation မြန်မာ font installation ကိုဘယ်လိုလုပ်မလဲ။မြန်မာ font တွေပဲဘယ်လိုသွင်းမလဲဆိုတော့ကျွန်တော်ဒီသေးသေးဒီနေရာလေးမှာရှိပါလိမ့်မယ် Windows 11မှာဆိုလို့ရှိရင်တော့ဒီနေရာလေးမှာရှိလိမ့်မယ်။ဒါကလည်းမရှိဘူးဆိုရင်လည်းပြဿနာမရှိပါဘူး။ဒီလို menu လေးနေရာလေးတွေကိုတော့ကျွန်တော်များများလုပ်ရှိပါတယ်။နှိပ်လိုက်မယ်ဆိုရင်ဒီအောက်မှာ setting ဆိုတာလေးရှိတယ်။ All settings ဆိုတော့နှိပ်လိုက်ပါ။ All settings ဆိုတာလေးကိုဝင်လိုက်မယ်ဆိုရင်ဒီမှာ time and language <laughs> ဆိုတာရှိပါတယ်။ Time and language တွေကိုဝင်လိုက်ပါ။ time and language တ no ွေကိုဝင်လိုက်မယ်ဆိုရင်ဒီမှာ language and region ဆိုတာရောက်လာပါလိမ့်မယ်။ဒီမှာအချိန်ဒီပိုင်းညိနိုင်သလိုဒီ language and region ကိုဝင်ရပါမယ်။ language and region ကိုဝင်ဝင်ပြီးသွားလို့ရှိရင်တော့အဲ့ဒီထဲထဲမှာကျွန်တော်ဒီ prefer language ဆိုတာကိုထည့်ရမှာဖြစ်ပါတယ်။ prefer language နေရာမှာကတကယ်လို့မြန်မာကကျွန်တော်ကဒါမြန်မာရှိပြီးသားကြီးမို့လို့ပေါ့နော်။မြန်မာမရှိဘူးဆိုရင်ဒါကပေါ်နေမှာမဟုတ်ဘူး။အင်္ဂလိပ်တခုတည်းပဲပေါ်နေလိမ့်မယ်ကျွန်တော်အခုဒါမြန်မာကိုဒါဖြတ်မယ်ပေါ့နော်။ဖြတ်ပြီးတော့ကျွန်တော်ပြန်သွင်းပြပါမယ်။ဒါကရှိပြီးသားဆိုလို့ရှိရင်တော့ဒီမှာဒီတိုင်းပေါ်ပါတယ်။အဲ့တော့ အာဒီမြန်မာကိုကျွန်တော်ဖျက်လိုက်ပါမယ်ဒီမှာ remove အမိုက်ပုံလေးကြီးကိုနှိပ်ပြီးတော့ဖျက်ပါမယ် okay yes အဲ့တော့ကျွန်တော်ဒါကိုဘယ်လိုမြန်မာကိုသွင်းမလဲအခုတာမြန်မာ font မရှိတော့ပါဘူးကျွန်တော်ရှိမှာအင်္ဂလိပ်စာပဲရှိပါတော့တယ်အဲ့တော့မြန်မာ font ကိုသွင်းမယ်ဆိုရင် add a language ဆိုတာကိုနှိပ်ရပါမယ် add a language rah ကိုနှိပ်ပြီးတော့ဒီထဲထဲမှာဒီအပေါ်အောက်လှဲပြီးတော့ရှာလို့ရတယ်လို့ဒီအင်္ဂလိပ်စာရရင်အဲ့တော့ကျွန်တော်ကမြန်မာဆိုတာ m လေးတစ်လုံးရိုက်ပြီးတော့ဒီရှာမယ်ဆိုရင်လည်းရပါတယ် m y a n အမောင်ရရင်ရရင်ပဲဒီမှာမြန်မာစာဆိုပြီးတော့ပေါ်နေပါပြီအဲ့တော့မြန်မာစာဆိုရာလေးကိုနှိပ်လိုက်ပါမြန်မာစာဆိုရာလေးကိုနှိပ်လိုက်ပြီးတော့ဒီအောက်မှာ next ဆိုရာလေးရှိပါတယ် next ဆိုရာလေးကိုနှိပ်ပေးရပါမယ် next ဆိုရာလေးကိုနှိပ်ပြီးတန်းစာရီကဘာမှမရွေးပါနဲ့ basic typing ပါပဲအဲ့တော့ install ဆိုရာလေးကိုနှိပ်ပေးရပါမယ် internet လူပါလေ internet ရှိမှဒါကဒီလိုမျိုး download ဆွဲနေမှာဖြစ်ပါတယ် internet မရှိရင်တော့ဆွဲနေမှာမဟုတ်ပါဘူးအဲ့တော့ဒီ basic typing ဆိုပြီးတော့သူက downloading လုပ်နေပါတယ်ဒီဟာကိုဆွဲလိုက်မယ်ဆိုရင်တော့ဒီဒီ font ရော ဒီ keyboard ໃສတဲ့ຫາ ડી ກໍອະກຸ່ນລົງ ઇnstall ຕင်ມິດາເຂົ້າໄປໄດ້.ດີໂຄຕົງຖ້າໄດ້ດີ keyboard ດີ font ດີໂຄໃສໄປດໍປ່ຽນວ່າໄດ້ນີໄລນໍກວ່າໄນແດະດາໄປເມື່ອເຈນໍອຄຸປຽບປາຖ້າໄປແດະ method ມາດໍດີ window key ໂຄໄນທີ່ space bar ໂຄຈະເຈດີໄນໄລແມ່ໂຊຍິນນໍ မြန်မာစာကိုပြန်အနောက်တိုင်းထန်မင်းဆိုအင်္ဂလိပ်စာပြန်ပြန်နောက်တစ်ချိန်နေမယ်ဆိုမြန်မာစာပြန်ပြန်ဆိုပြီးတော့လိုပြန်လုပ်ရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဒီ video ကျွန်တော်ဒီလောက်နေပဲအဆုံးသတ်လိုက်ပါမယ်အဆုံးထိကြည့်ပြလို့ကျေးဇူးအများကြီးတင်มารက်ခင်ဗျာအဲတခြားသောသိချင်တာရှိရင်လည်းပဲဆိုတော့ပြောတော့လိုပဲ comment မှာအမှန်ထားပြီးတော့လိုရပါတယ်ကျွန်တော် content တွေပါထပ်ပြီးတော့လှုပ်လို့ရရင်ကျွန်တော်လုတ်ပြီးထားပါမယ်ခင်ဗျာအလိုမဲ့ဘေးနဲ့ကင်းရှင်းပြီးတော့ကြမ်းမှပြုရှင်တဲ့နေရီတွေကိုပိုင်ဆိုင်ကြပါစေ